ကရင်ပြည်နယ်တနောင်ကျေးမြို့နယ်လိပ်သွေမြို့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဒေသနေပြည်သူများတဘာဝဘေးအန္တရာယ်များနှင့်ပတ်သက်၍ကြိုတင်ပြင်ဆင်ကာကွယ်မှုများပြုလုပ်နိုင်ရန်ရည်ရွယ်၍တဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်ရေးအသိပညာဘေးတော်ရှိုးဆွေးနွေးပွဲကိုမြို့ဦးစီးဌာနရုံးရှိလူထုအခြေပြုပွဲဌာန Community Center ခန်းမမှာယနေ့နံနက်9နာရီအချိန်ကပြုလုပ်ခဲ့တယ်လို့သိရပါတယ်။တော်ရှိုးဆွေးနွေးပွဲမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှစာကြည့်တိုင်းလက်ထောက်သုံးတော်မှာကမြည်သည့်သဘာဝဘေးအန္တရာယ်မျိုးဖြစ်စေအသည့်နှင့်သတိထားရှိကာကြိုတင်ပြင်ဆင်ချက်များအတိုင်းလိုက်နာဆောင်ရွက်ကြဖို့လိုအပ်ကြောင်းကို၎င်းသဘာဝဘေးတွင်သဘာဝအလျောက်ဖြစ်ပေါ်လာသောဘေးအန္တရာယ်များရှိသလိုလူသားများကြောင့်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်များလည်းရှိကြောင်းကိုရုပ်သံကျွမ်းကျင်သုံးစောဝေါ်ကောထုကအခုလိုပြောကြားထားပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်နာမည်ကတော့ဝေါ်ကောထုဖြစ်ပါတယ်။လေတုံမျိုးပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာရုပ်တံသုံးရာစုနဲ့တာဝန်ထမ်းဆောင်ရရှိပါတယ်။ဒီနေ့တော့ဆူအစီအစဉ်မှာသဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်ရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။သဘာဝအလျောက်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်တွေနဲ့လူတွေကြောင့်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်အမျိုးအစားတွေကိုရှင်းပြပေးပါဦးရှင်။ဟုတ်ကဲ့ပါ။သဘာဝဘေးမှာသဘာဝအလျောက်ဖြစ်ပေါ်တဲ့ဘေးအန္တရာယ်တွေနဲ့လူတွေကြောင့်ဖြစ်ပေါ်တဲ့ဘေးအန္တရာယ်များဆိုပြီးတော့နှစ်မျိုးရှိပါတယ်။သဘာဝဘေးအန္တရာယ်တွေမှာမြေငလင်လှုပ်ခြင်းရေပြိုခြင်းဆူနာမီလိုင်းများဖြစ်ပေါ်ခြင်းမီးတောင်ပေါက်ကွဲခြင်းကဲ့သို့သောဘူမိဗေဒဆိုင်ရာဘေးအန္တရာယ်များနှင်းတောင်ရေခဲတောင်များအရေပြိုခြင်းရေကြီးခြင်းကဲ့သို့သောဇလဗေဒဆိုင်ရာဘေးအန္တရာယ်များအခုချိန်လွန်ကဲခြင်းဝိုးကောင်ရေရှားခြင်းတောမီများလောင်ကျွမ်းခြင်းကဲ့သို့သောရာသီဥတုဆိုင်ရာဘေးအန္တရာယ်များဆိုက်ကလုံးမုန်တိုင်းများလိုင်းလုံးကြီးများရိုက်ခတ်မှုကဲ့သို့သောမိုးလေဝသဆိုင်ရာဘေးအန္တရာယ်များယူဝဗေဒနဲ့ဆိုင်တဲ့ဘေးအန္တရာယ်များဆိုပြီးတော့အမျိုးမျိုးရှိပါတယ်။ဟုတ်ကဲ့ပါရှင်။ဒီကဲတော့မုံလန်းချရောက်မယ်ဆိုရင်သမုတ်ကျွင်ကပ်ဝင်မှုမျိုးကိုပြုလို့ရပါမလဲဆိုပါဦးလေပြောပြပေးပါဦးရှင်။ဟုတ်ကဲ့ပါ။မုံလန်းချရောက်လာမယ်ဆိုလို့ရှိရင်မုံတိုင်းတာခံနိုင်တဲ့နေရာတွေအဆောက်အဦတွေကိုကြိုတင်ရှာဖွေထားမှာဖြစ်ပါတယ်။မုံတိုင်းမှာချရောက်မိမှာတောက်သုံးရီအစာအစာအဝတ်အထည်တွေကိုကြိုတင်စုဆောင်ထားဖို့လိုပါတယ်။မုံတိုင်းတိုက်ခတ်ပြုလို့ရှိရင်လည်းနာယူဝက်အတွင်းပုံမပြင်းထန်တဲ့လေတွေတိုက်ခတ်နိုင်တာကိုကြီးပြုရမှာဖြစ်ပါတယ်။ဘဝပြည့်အနေနဲ့များနဲ့ကြိုတင်ကာကွယ်နိုင်တဲ့အချက်တွေကိုလည်းကြိုစားပေးပါဦးရှင်။ဟုတ်ကဲ့ပါ။ကျွန်တော်တို့မြန်မာနိုင်ငံဟာသဘာဝဘေးအမျိုးမျိုးဖြစ်တဲ့ငလျင်ဆူနာမီရေကြီးရေရှမ်းမြေပြိုမှုဆိုက်ကလုန်းမုန်တိုင်းမိုးကြိုးပြစ်ခြင်းမိုးကောင်ရေရှားခြင်းစတာတွေကိုကြုံဘူးပြီးတော့ပျက်စီးဆုံးရှုံးမှုများစွာကိုခံခဲ့ရပါတယ်။သဘာဝဘေးအမျိုးမျိုးကြောင့်ပြည်သူတွေရဲ့ပျက်စီးဥစ္စာတွေထိခိုက်ဆုံးရှုံးမှုရှိခဲ့ပြီးတော့နိုင်ငံတော်ရဲ့စီးပွားရေးကိုထိခိုက်နစ်နာစေခဲ့ပါတယ်။ဒါကြောင့်မို့သဘာဝဘေးအန္တရာယ်ကိုအမြဲတစေစမ်းစစ်လေ့လာပြီးအန္တရာယ်ကျရောက်နိုင်ခြေရှိတဲ့နေရာဒေသတွေမှာကြိုတင်ပြင်ဆင်ကာကွယ်မှုများဆောင်ရွက်ပြီးတော့ပျက်စီးဆုံးရှုံးမှုကိုစောချနိုင်အောင်ကြိုးပမ်းဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဘယ်လိုသဘာဝဘေးအန္တရာယ်မျိုးပဲဖြစ်စေကြိုတင်ကာကွယ်ရေးဆိုင်ရာလုပ်ငန်းတွေဟာများစွာအရေးကြီးပါတယ်။အတိနဲ့တတိထားရှိကကြိုတင်တတိပေးချက်များအတိုင်းလိုက်နာဆောင်ရွက်ကြဖို့နဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာတက်ညီလက်ညီပူးပေါင်းပါဝင်ဆောင်ရွက်ကြဖို့တိုက်တွန်းလိုက်ရပါတယ်။အခုလိုပါဝင်ဆွေးနွေးခွင့်ရတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်။မုံတိုင်းဘေးအန္တရာယ်ကျရောက်ပါကကြိုတင်ပြင်ဆင်ရမယ့်အချက်များနဲ့တဘာဝဘေးအန္တရာယ်များမှကြိုတင်ကာကွယ်ရန်နိုင်ငံပိုင်းသတင်းမီဒီယာများနဲ့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့အတိပေးထုတ်ပြန်ချက်များကိုဂရုစိုက်မှိုက်သားလိုက်နာရန်လိုကြောင်းအခုလိုတင်ဆက်လိုက်ရပါတယ်ရှင်။ကျွန်မခင်လေးနေပါဒီသတင်းကိုလိပ်သူမျိုးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။